Nation TV의 뜻을 지니어서 여러분과 함께 你好，这是第二次你来我们云南啊，第二次你去参加我们的活动。我们今天上午来的嘛，因为我们今天在做一个活动。我们今天上午来的嘛，因为我们今天在做一个活动。မင်္ဂလာပါဆရာမင်္ဂလာပါခင်ဗျဟုတ်ဆရာနာမည်လေးတော့ဆရာဟိုလက်ရှိထမ်းဆောင်နေတဲ့တာဝန်လေးပေါ့เนาะအဲ့ဒါလေးဟိုပြောပြပေးပါအောင်ဆရာโอเคကျွန်တော်နာမည်စလိုင်းအိုက်ဇက်ဖြစ်ပါဂျာကာလာအချင်းမျိုးသားတိုင်ပင်ကောင်စီရဲ့ပြဘာပတိဖို့သူဖြစ်ပါတယ်โอเคဆရာဟိုကျွန်တော်တို့ဒီဘက်မြန်မာစစ်ဘေးရှောင်နေပေါ့เนาะအိန္ဒိယမှာတော်တော်များများရောက်ရှိနေတယ်လို့ပြောတယ်ဆရာအဲ့ဒါရေတွက်ဘလောက်လောက်ရှိမလဲနောက်ပြီးကြတော့သူတို့လက်ရှိလက်တော်မှာဘာတွေအခက်အခဲတွေဖြစ်နေလဲဆိုတာလေးဆက်ဆက်တော့ပြောပြပေးပါဦး။ဟုတ်ကဲ့ကျွန်တော်တို့2020ခုနှစ် February လမှာဒီစစ်တပ်ကအာဏာလုဖြစ်ပွားပြီးတဲ့နောက်အာလုံခြုံရေးအကြောင်းကြောင့်ပေါ့နော်။အဲမလုံမချုံဖြစ်လာတဲ့အတွက်ကြောင့်တို့မြန်မာနိုင်ငံနဲ့ဓမိတ်ကိုဖြတ်ကျော်ပြီးတော့အိန္ဒိယဖက်ချမ်းမှာတင်းရှောင်ခုလုံကြတဲ့အတွက်ဟာဒီတောင်းကြုံအတောင်တွေပါဖြစ်တယ်လို့သိရှိထားပါတယ်။အများဆုံးကတော့ကျွန်တော်မီဇရမ်ဖြစ်တယ်ပေါ့နော်။ဒီလူကြီး၄တောင်တွေပါရောက်ရှိနေတာဖြစ်ပါတယ်။အများဆုံးကတော့ချင်းပြည်နယ်စကိုင်းတိုင်းဘက်ကအများဆုံးဖြစ်ပါတယ်။နောက်ဒုတိယကတော့ကျွန်တော်မလေးပူပြည်နယ်မှာဒီအယောက်၅တောင်လောက်ရှိတယ်လို့ကျွန်တော်သိထားပါတယ်။နောက်ပြီးတော့နာဂလင်ဘက်မှာ150လောက်ရှိတယ်ပေါ့နော်။နောက်အရုဏချောင်းဘက်မှာတော့10ကနေလောက်ရှိပါတယ်။နောက်ပြီးတော့ new delhi မှာတော့2000နဲ့3000ကျားရှိတယ်ကျွန်တော်သိထားတယ်ပေါ့ဆိုတော့ဒီဒီဖက်ချန်းကိုခုလုံရောက်ရှိလာတဲ့လူတွေကဥပအဖြစ်ဆိုပါဆိုဒီ civil disobedience movement မှာပါဝင်ကြတယ်ဝန်ထမ်းတွေဆိုလို့ရှိရင်ပဲဖမ်းဆီးမှာဆိုရင်ကြောက်ကြတဲ့အတွက်ကြောင့်ထွက်လာကြတာဖြစ်ပါတယ်နောက်တစ်ခုဒီအရတူရတားတွေဆိုလို့ရှိရင်ပဲမိမိတို့ဒီတာမှာတိုက်ပွဲတွေဖြစ်ပွားလာတဲ့အတွက်ကြောင့်အဝိတ္တထေကိုတစ်ခုနဲ့ဒီအိန္ဒိယဖက်ကိုတင်းရှောင်လာကြတာဖြစ်ပါတယ်။အဲ့ဒီအတွက်ကြောင့်သူတို့အဓိကလိုအပ်တဲ့အခြေအနေကစားဝတ်ယူပေါ့နော်။နံပါတ်1ကတော့စားစရာစားအထောက်ဟိုခက်ခဲရှိတယ်လို့ကျွန်တော်သိထားပါတယ်။နံပါတ်2ကနေပို့ထိုင်ဖို့ဖြစ်ပါတယ်။နံပါတ်3ကတော့ဒီဆေးဝါးပေါ့နော်။ဆေးဝါးတွေဖြစ်တယ်။နံပါတ်4ကတော့ဒီကြောင်းပွင့်ရတာဖြစ်တဲ့အတွက်ကြောင့်ကလေးသူငယ်များအတွက်အကြောင်းစီအခက်အခဲရှိတယ်လို့ကျွန်တော်သိရပါတယ်။နောက်ပြီးတော့ဒီဖက်ချမ်းမှာလာရွှေပြောင်းတင်းရှောင်ကြတဲ့အချိန်ကာလကြာလာတာ။ညသူတို့အနေနဲ့ဒီဖက်မှာလောက်ကင်စားတော့ဖို့အတွက်နော်။ဒီအလောက်ကင်ခွင့်လန်းနေတဲ့စိန်ခေါ်မှုရှိတယ်လို့ကျွန်တော်သိထားပါတယ်။ဟုတ်ကဲ့ဆရာ။အဲ့ဒီကျွန်တော်တို့မြန်မာပြည်ရဲ့စစ်ဘေးရှောင်ဒုက္ခသည်တွေပေါ်မှာရောအဲ့ဒီအိန္ဒိယအစိုးရဘယ်လိုသဘောထားထားလဲဆိုတာကိုတစ်ချက်လောက်ရှင်းပြပေးအောင်ဆရာ။Okay, the India bahu so va ba no. Delhi ni ne ka do chunu Myanmar pi ka tain shaung yauk shi la de di pi tu ri ne patet pi do aso pai ka mo. Thuru ni ne taip lo lak khan do de ani tha ma shi bu so de ani tha mi de chunu cha ba. Tot do le be chunu di tain shaung pi tu ri ku na pu twei du twei no. Lak khan cha ya de ပြည်နယ်ပေါ့အထူးသဖြင့်ဒီမီဇိုရမ်ပြည်နယ်လူမျိုးဆိုလို့ရှိရင်ဒါလူမျိုးကလည်းတူကြတယ်ဘာသာစကားလည်းတူကြတယ်ကုကွယ်ယုံကြည်တဲ့ဘာသာတရားကလည်းတူကြတဲ့အခါကျတော့ဒီအစိုးရကိုယ်တိုင်ကအစကမ္မကထလက်ခံပေးပါတယ်နောက်ပြည်သူတွေကလည်းလက်ခံပေးတယ်အဲ့ဒီကနေပစင်းဒီဘ ਹੁ အစိုးရပြန်ပြီးတော့တွန်းအားပေးတဲ့သဘောမျိုးအဲ့တော့ဘ ਹੁ အစိုးရကနေတွန်းအားပေးတဲ့အပေါ်မှာနော်ဘ ਹੁ အစိုးရအပေါ်တွန်းအားပေးတဲ့အခြေအနေတွေကြောင့်ဘူအစိုးရရဲ့ဘူဝါဒတွေလည်းပြောင်းလာတယ်လို့ကျွန်တော်ထားလဲရတယ်ပေါ့နော်အဲ့တော့ခြုံပြီးတော့ပြောရမှာဆိုလို့ရှိရင်အိန္ဒိယအစိုးရအနေနဲ့ဒီ UNHCR ကဂျုံဖွင့်လိုက်တဲ့ကိစ္စကိုဒေလီမှာပဲလုပ်ခိုင်းထားတယ်နော် North East မှာဖွင့်ပေးပြီးထားတာမျိုးမ
ไม่ရှိဘူးเนาะနောက်တစ်ခုอินเดียအစိုးရကိုနိုင်ကဒီ refugee convention လို့မျိုးစာချုပ်စာတမ်းမျိုးလက်မှတ်ရေးထိုးထားတာရှိတဲ့အခါကျတော့သူတို့အနေနဲ့ဒီဖက်ကိုကိုလုံတင်းချောင်းတော့သူများအရင်နဲ့ပတ်သက်ဆောင်ရွက်ရတာအကန့်အသတ်တွေများရှိတယ်သူတို့ရဲ့စိတ်ကြိုက်လုပ်နိုင်တဲ့ဌာနမျိုးရှိတယ်ပေါ့เนาะဆိုတော့ဒီလိုမျိုးအကန့်အသတ်တော့အများကြီးရှိပါတယ်တိုးတော်လည်းပဲခုချိန်ထိကျွန်တော်နားလည်ရတယ်အရာဆိုလို့ရှိရင်အိန္ဒိယဘုဟုဆိုအနေနဲ့လူသားချင်းစာနာထောက်ထားမှုမြင်ရှုတော့ position ကနေပြီးတော့ပဲဒီမြန်မာပြည်အတွက်ပြေတိန့်ဆောင်လာကြတော့သူများကိုလက်ခံဆောင်လျှောက်ထားတယ်လို့ကျွန်တော်တို့နားလည်ရပါတယ်။ဟုတ်ကဲ့ဆရာခုလက်ရှိမီဒီယာတွေကတချို့မှာရောပေါ့နော် online တွေပေါ်မှာပြန်နေတဲ့စစ်ကောင်စီကထုတ်ပြန်ထားတဲ့အပေါ်စာပေါ့ဟိုဒီအိန္ဒိယဆိုရနဲ့ညှိနှိုင်းပြီးတော့မြန်မာစစ်ဆောင်တွေကိုပြန်လည်ခေါ်ယူမယ်ဆိုတဲ့ဟာလေးပေါ်မှာဆရာဘယ်လိုသုံးသပ်ချက်ပြီးစင်ပါလဲဆရာ။ဟုတ်ကဲ့ဒီစာကတော့ကျွန်တော်တို့သိရတော့ပေါ့နော်မီဇရမ်ပြည်နယ်အစိုးရကနေပြီးတော့ဒီကိုလကတာမှာရှိတဲ့မြန်မာအကောင်စစ်ဝင်မျိုးကိုရေးတဲ့စာလို့သိရတယ်အဲ့တော့အဲ့ဒီစာမှာဘာပါတယ်လဲဆိုလို့ရှိရင်ဒီနေဆက်ဖြတ်ကျော်ပြီးတော့မီဇရမ်ဖက်ရောက်နေတယ်အိန္ဒိယဖက်ခြံရောက်နေတယ်မြန်မာပြည်သူတွေကိုပြန်ပို့မယ်ကိစ္စနော်ပြန်လည်ထူထောင်ရေးလုပ်မယ်ကိစ္စဒီသူ့ရဲ့အသုံးနှုန်းနဲ့ပြောမယ်ဆိုလို့ရှိရင်ဒီ repatriation နဲ့resettlement ပေါ့ဒါတော့တော်တော်လေးအန္တရာယ်ကြီးတဲ့ကိစ္စဖြစ်ပါတယ်ဒါ refugee ကိစ္စဆောင်ရွက်တော်သူများအားလုံးနေတယ်ဆိုလို့ရှိရင်ဒါနားလေသဘောပေါက်တဲ့ဟိုစကလုံးတွေပေါ့နော်တော်တော်လေးအန္တရာယ်ကြီးတဲ့စကလုံးဖြစ်ပါတယ်လို့လေခုပြောအောင်နားလည်အောင်လို့အောင်ပြောမယ်ဆိုလို့ရှိရင်ဒီ Mizoram ဖက်မှာအိန္ဒိယဖက်မှာရောက်နေတဲ့တင်းချောင်ပြည်သူတွေအားလုံးမြန်မာပြည်ထဲကိုပြန်ပို့မယ်နေရာချထားမယ်ဆိုတဲ့ကိစ္စဖြစ်တယ်အဲ့ဒါကို Mizoram ပြည်နယ်အစိုးရကနေပြီးတော့ဒီကလကတ္တာမှာရှိတဲ့မြန်မာကောင်စီကိုပြန်စာရေးတယ်ဆိုရဲပုံစံရေးထားတယ်။ဒါမဲ့တကယ်တကယ်တော့ဒါကိုမီဇရမ်ပြည်နယ်အစိုးရဘက်ကဒါကိုမရေးဘူးလို့သူတို့ကပြောထားတာရှိတယ်။မနေ့တနေ့ကပဲမင်းဒတ်ပို့စ်ကနေပြီးတော့မီဇရမ်ပြည်နယ်ဟိုးမင်းနစ္စတာပေါ့နော်ပြည်ထောင်ဝန်ကြီးကိုတွေ့ဆုံအင်တာဗျူးတဲ့အထက်မှာဒီကိစ္စကိုပြောထားတယ်။ငါကအရင်ရေးတာကဒီမြန်မာဘက်ကစကစဘက်ကနော်အရင်ရေးတာဖြစ်တယ်။ဒီရေးတဲ့အပေါ်မှာမီဇရမ်ပြည်နယ်အစိုးရဘက်ကတော့အကြောင်းပြန်ဖြစ်ဖြစ်တယ်သူတို့အကြောင်းပြန်တဲ့အထဲမှာလည်းပဲလုံခြုံရေးအများကြီးအဆင်သင့်မဖြစ်သေးတဲ့အနေအထားမျိုးရှိတယ်ဆိုတာဟာလူကသူကထည့်ရေးတယ်ဆိုတာဟာမျိုးသူကသူ့ရဲ့အင်တာဗျူးမှာဖြစ်သွားတာရှိတယ်သူနည်းတူဆိုတော့ပဲကျွန်တော်တို့ဒီမီဇိုရမ်ပြည်နယ်ဝန်ကြီးချုပ်အပအဝင်နော်ပြည်နယ်တောင်ရှိသူတွေနဲ့အင်ဂျီဂျီဘက်ကဘယ်ဖြစ်ဖြစ် ICNCC ဘက်ကဘယ်ဖြစ်ဖြစ်ဝကြာခဏတွေ့ဆုံခွင့်ရတဲ့အခါမျိုးမှာနော်ဒီမီဇိုရမ်ပြည်နယ်အစိုးရအနေနဲ့တက်နိုင်ကြပြဒီတင်းချောင်ပြည်သူတွေပေါ်မှာအခုကြီးစောင့်ရှောက်နေဆိုရဲ့အချက်ကိုသူတို့အကြကနပြောပြတာဖြစ်ပါတယ်အဲ့တော့အခုဝဏ္ဏမောင်လေးလက်မှတ်ရေးထိုးပြီးတော့အခုလိုမျိုးရေးသားတဲ့ကိစ္စဟာမီဇိုရမ်အစိုးရနဲ့ဒီတင်းချောင်ပြည်သူတွေဂျာမာတို့လကောင်းမီဇိုရမ်ပြည်နယ်အစိုးရနဲ့မီဇိုရမ်ပြည်သူတွေဂျာမာတို့လကောင်းနားလည်မှုလွှဲအောင်ဟိုဖြစ်စီတဲ့အရေးသားမျိုးဖြစ်တဲ့အတွက်ကြောင့်ကျွန်တော်တို့အနေနဲ့ကတော့ဒါအပြင်းထန်ကန့်ကွက်ရှုတ်ချတယ်ပေါ့နော်အဲ့မလို့ခင်ပေါ့နော်တိုးတော်လည်းပဲဒါစကားစအနေနဲ့ဒီလိုမျိုးလုပ်တဲ့လက်ဆက်လက်နက်ပြီးတော့အစောပိုင်းမှာကျွန်တော်တွေ့ရပါတယ်ကျွန်တော်လွန်ခဲ့တဲ့လဆန်ပိုင်းပေါ့နော်ဒီမနီပူပြည်နယ်ထဲမှာရောက်နေတဲ့ကျွန်တော်မြန်မာနိုင်ငံကတက်ကြွလှုပ်ရှားသူတွေနိုင်ငံဆောင်ရွက်ကြသူတွေ CDM တွေပြန်ပြီးတော့မြန်မာပြည်ထဲကိုပြန်တွန်းထုတ်နိုင်ဖို့နော်ပြန်ပို့နိုင်ဖို့ကိစ္စမျိုးကိုတာဝန်ဥတည်ပြီးတော့ပေါ့နော်ဒါဆောင်ရွက်တဲ့လုပ်ငန်းသူကျွန်တော်သုံးသပ်လို့ရပါတယ်။ဒါတမူးမြို့မှာအိန္ဒိယနိုင်ငံဒါနှစ်ယောက်ကိုဟိုတပ်ဖြတ်လိုက်တဲ့ကိစ္စပေါ့နော်။ဆိုတော့ဒီလိုမျိုးပုံစံနဲ့သူတို့ကဟိုအကွက်ချပြီးတော့အထင်မြင်လွဲမှားအောင်ဆောင်ရွက်တဲ့ကိစ္စမျိုးဖြစ်ပွားခဲ့တာအလုံးသိပဲဖြစ်ပါတယ်။ဒါကိုတမူးပအဖအပေါင်းလွတ်တော်ကိုယ်စားလှယ် NUG ပြည်ထောင်ဝန်ကြီးဌာနဘက်ကဒီကိစ္စကိုစနစ်ကျစုံစမ်းစစ်ဆေးဖော်ထုတ်ပြီးတော့နော်အိန္ဒိယအစိုးရဘက်ကအိန္ဒိယဖက်ချန်ကိုရှင်းလင်းချစ်ပါနဲ့ကြတဲ့အထံကိုဆောင်ရွက်ခဲ့တာရှိပါတယ်ဒီလိုဆောင်ရွက်နိုင်ခဲ့တာလို့ပဲဆောင်ရွက်နိုင်ခဲ့လို့သာပဲเนาะဟိုမလိုလားအပ်တဲ့အထင်မြင်လွဲမှားမှုတွေဖြစ်ပွားခဲ့တာဖြစ်ပါတယ်အဲ့တော့အဲ့ဒီလိုပုံစံမျိုးပဲခုဒီမီဇိုရမ်ပြည်နယ်အစိုးရနဲ့ဒီပြည်သူတွေကြားမှာနောက်ပြီးတော့မီဇိုရမ်ပြည်နယ်အစိုးရနဲ့ဒီတင်းချောင်ပြည်သူတွေကြားထဲမှာနားလည်မှုလွဲမှားစီတဲ့အသုံးမျိုးမျိုးเนาะလောက်ရှုပ်ဝဲစာပေါက်ကြားထွက်လာတဲ့ဟာမျိုးကအစပေါ့เนาะဒီလိုပုံစံမျိုးဟာဒါစကစဖိကံပြီးတော့ဒါရွေချေရှိရှိနဲ့ဒါဆောင်ရွက်နေတဲ့ဟာဖြစ်တယ်လို့ကျွန်တော်က
သုံးသပ်လို့ရတယ်အဲ့တော့အဲ့ဒီအတွက်ကြောင့်မလို့ကျွန်တော်အနေနဲ့ကတော့အများကြီးကျွန်တော်တို့သတိထားဖို့ပူတယ်ပေါ့နော်ဆိုတော့ဒီလိုမျိုးဆောင်ရွက်ချက်ကိုကျွန်တော်အနေနဲ့ကတော့ဒါပြင်းပြင်းထန်ထန်ကန့်ကွက်ရှုတ်ချပါဟုတ်ဆရာ။ဟိုဆရာတို့အနေနဲ့ရောပြီးတော့ NUG အနေနဲ့ရောဒီမြန်မာစစ်ဆောင်တွေပေါ်မှာဘာတွေဆောင်ရွက်ဖို့ရှိလဲဆိုတာရောဆရာပြောပြပေးပါဦးဆရာ။ Okay ကျွန်တော်တို့ဒီ ICNCC နဲ့ဒီ NUG ရဲ့လူသားချင်းစာနာထောက်ထားရေးနဲ့တဘာပေးစနခံခွဲကြီးဌာနပေါ့နော်။အာဆရာကြီးဒေါက်တာဝင်းမြတ်ဦးဆောင်ကြီးဌာနနဲ့ကျွန်တော်၃ချိန်လောက်တွေ့ဆုံတာဖြစ်ပါတယ်။ဒီလိုတွေ့ဆုံတဲ့အခါမှာချင်းပြင်းနဲ့အတွင်းမှာရောချင်းပြင်းနဲ့အပြင်ဘက်ပေါ့နော်။ဒီမစ္စရမ်ဘက်မှာရောက်ရှိနေတဲ့တန်ဆောင်ပြည်သူတွေနဲ့ပတ်သက်ပြီးတော့ဟိုပူပေါင်းဆောင်ရွက်ဖို့ကိစ္စတွေကျွန်တော်ဆွေးနွေးတာရှိပါတယ်ဒီလိုဆွေးနွေးတဲ့အခါမှာအရေးအတွက်ဒီစနစ်တကျရရှိနိုင်ဖို့အရေးအတွက်ဒီသိဖို့နောက်ပြီးတော့လိုအပ်တဲ့အကူအညီတွေကိုအထူးသဖြင့် cross border assistance ပေါ့နော်ဒီ border ဖြတ်ကျော်နယ်စပ်ဖြတ်ကျော်ပြီးတော့အကူအညီပေးနိုင်ဖို့ကိစ္စတွေကျွန်တော်ဆွေးနွေးခဲ့တာရှိပါတယ်ဒီအပေါ်မှာလည်းလက်ဖက်ပူပေါင်းဆောင်ရွက်ပါဖို့ရှိပါတယ်အဲ့တော့တစ်ချိန်တည်းမှာပဲဒီလိုမျိုးဆောင်ရွက်တဲ့အခါမှာဒီတိန့်ဆောင်ပြည်သူများဟာအိန္ဒိယနိုင်ငံထဲမှာအခြေချနေထိုင်ကြရတာဖြစ်တဲ့အတွက်ကြောင့်အိန္ဒိယအစိုးရရဲ့ဘူပေါင်းပါဝင်မှုထောက်ပံ့ကူညီမှုကမလွဲမသွေလိုအပ်မှာဖြစ်ပါတယ်။အဲ့ဒီအတွက်လည်းပဲ NUG ဘက်ကနေပြီးတော့အိန္ဒိယဘူအစိုးရနဲ့ဆက်သွယ်ဆောင်ချိတ်ဆက်ပြီးတော့နော်ဆောင်ရွက်ပွားမယ်ဆိုတဲ့အချက်ကိုလည်းကျွန်တော်ဘက်ကသိရှိထားပါတယ်။အဲ့တော့ဒါကတော့ကျွန်တော် ICNCC နဲ့ NUG အနေနဲ့ကတော့ဒီမစ္စရမ်ပါဝင်ပေါ့နော်ဒီဖက်ချမ်းမှာရောက်ရှိနေတဲ့တိန့်ဆောင်ပြည်သူများအတွက်လိုအပ်တဲ့ဟိုအကူအညီပေးရင်းနဲ့ဟိုလူသားချင်းစာနာထောက်ထားမှုအကူအညီပေးအပ်နိုင်ပြီးကိစ္စကိုဦးစားပေးလုပ်ငန်းစဉ်ထဲမှာရှိပါတယ်လို့ဖြည့်ချချင်။ဟုတ်ကဲ့ပါဆရာအခုဆရာဖြေရာတွေဆိုတော့တော်တော်ပြည့်စုံရှိလာပါတယ်။နောက်ပြီးဆရာအနေနဲ့ဘာတွေများဖြည့်စွတ်ထပ်ပြောစရာရှိသေးလဲခင်ဗျာ။ဟုတ်ကဲ့ကျွန်တော်တို့အခုဖြစ်ပွားခဲ့တဲ့စာလို့ပြောပါတော့။ဒါစကားစဖက်ကတော့ဒီလုံချုံကြီးအခုအကြောင်းပြုပြီးတော့နော်မိမိတို့ဒေတာနေရာမှာမလုံချုံတော့တဲ့အတွက်ကြောင့်ဒီအိန္ဒိယဖက်ချန်ကိုခုလုံလာကြတဲ့ပြည်သူတွေဒီအချင်းချင်းနဲ့ခုလုံလို့မရအောင်ညီမျိုးစုံနဲ့သူဒုက္ခပေးနိုင်တယ်ဆိုတာကိုကျွန်တော်မမေ့ဖို့ရည်ကြည်ပါတယ်တစ်ချိန်တည်းမှာပဲကျွန်တော်လိုအပ်တာထက်လည်းမစိုးရိမ်ဖို့ကျွန်တော်လိုအပ်ပါတယ်ဘာဖြစ်လို့လဲဆိုလို့ရှိရင်ကျွန်တော်သိရတော့အင်ဂျူချီနဲ့လည်းပဲအိန္ဒိယဆိုတာတာဝန်ရှိသူတွေတွေ့ဆုံတဲ့အခါတိုင်းမှာဒီဖက်ကိုရောက်ရှိနေတဲ့မြန်မာပြည်သူတွေအတွက်လိုအပ်တဲ့ဟိုကာကွယ်စောင့်ရှောက်မှုပေးဖို့ဆိုတဲ့ကိစ္စအနေနဲ့အထက်သွင်းပြောဆိုနေတာဖြစ်ပါတယ်။အဲ့တော့အိန္ဒိယဖက်ကလည်းသူသဖြင့်အိန္ဒိယလို့ပြောတဲ့အခါမှာအခုဆိုတာအပအဝင်ပေါ့နော်ပြည်내ဒီကလည်းပဲလူသားချင်းစာနာထောက်ထားမှုအခြေခံဖက်ကနေပြီးတော့ဒီတိန့်ဆောင်ပြည်သူများကိုကာကွယ်စောင့်ရှောက်ဖို့ဆိုတဲ့အနေထားရှိတယ်ဆိုတာတော့အခုချိန်ထိကျွန်တော်အနေနဲ့ကံပြောလို့ရပါတယ်ဘယ်တော့ကျွန်ုပ်ပြည်သူများအနေနဲ့ကတော့လူအပ်တာထဲမစိုးရင်တို့ဟိုရှိပါတယ်တစ်ချိန်တည်းမှာပဲစကားစဖက်ကတော့ဖြတ်လူဖြစ်စီလုံနေမယ်ဆိုတာကတော့ကျွန်ုပ်သတိရှိဖို့တော့ကျွန်တော်အနေနဲ့တိုက်တွန်းချင်ပါတယ်ဟုတ်ကဲ့ဆရာအခုလိုမျိုးဆရာအချိန်ပေးပြီးပြည့်စုံစုံလေးဖြေချပေးရတဲ့ကျွန်တော် PPTV ကနေမှဒူးကျေးဇူးတင်ပါတယ်ဆရာโอเคကျေးဇူးတင်ပါတယ်ဟုတ်ကဲ့ပါဆရာโอเค